ဗုဒ္ဓဓမ္မစံတန်ခေစာဝိပဿနေနစေတံပံဝန္ဒိတဝန္နမာနပူဇာသက်္ကာရပါဇနံကျံကံပါဠိလာရှိသည်နှင့်လျော်ညီစွာရှိခိုးခြင်းတရားပူဇော်ခြင်းတရားအယောအသည်အလေးမြတ်ပြုခြင်းတရားဖြစ်တော်မူတဲ့အနန္တဂုဏ်ကြီးဘုံတော်အနန္တကံတော်အနန္တဉာဏ်တော်အနန္တနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားဘုရားရှင်ဆုံးမတရားဥတော်သစ္စာ၄ပါးမြတ်တရားဘုရားဆုံးမကိုလည်းနာကျင်တော်လို့သံဃာတော်ဤဘုရားတရားသံဃာယရဏမြတ်သုံးပါးအပေါင်းတို့ဤကုန်ဤကိုယုံကြည်စွာဖြင့်ယုံသည်မြတ်လို့လက်ဆုံးမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကရောကြရသောပူဇဝန္တသက္ကေသအင်္စရိကာရဝပနာမကုတုကံစေရနာတတ္တာပညာဝိရိယစွမ်းအားတို့ကြောင့်မိမိတို့လိုလားတောင်းတပါစီရမြန်လို့အပ်သောမောဟမနာမတိအမြင်နေရဖြစ်သောမဖို့နိဗ္ဗာန်ကိုဤဘဝဤခန္ဓာဤသာသနာတွင်မှပင်လည်းလင်းမြန်သောတိညာတို့ဖြင့်ရလွယ်ကြောင်းလွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။အဟံဗန္တိနိဗ္ဗာန်ံပတ္ထယံဒီနဤတရဏီနသဟနဝေင္ကတိလံသမာဓိယာမပန္ဒီရှင်ဘေယံအဟံတပိတော်တိနိဗ္ဗာနံဒုက္ခခတ္တေပိညဉ္ဇမမြတ်နိဗ္ဗာန်ကိုအထေယံတိနလိုလားတောင်းတသောအဖြစ်ဤတရဏီနဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဤတရဏဂုံသုံးပါးနှင့်သဟာတုတကဝနဝေင္ကတိလံပါဏာတိပါတာအဒိနာဒါနာအဗျမစရိယာမူတဝါဒာသုရာမေရယဝိကာလဘောဇနာနိစ္စဂိတဩဇာတယနာမဟာတယနာမေတ္တာသဟဂတိနစေတသာအစဖြာသောဩဝါသောသီလတော်မြတ်ကိုသမာဓိယာမပေါင်းစွာခြင်းသုံးစောင့်တည်ပါ၏အရှင်ဘုရားဣရမေပုံညာနိဗ္ဗာန်တသစ္စယောဟောတုဣဒံပုံညာဘာကံသဗ္ဗတတ္တနံပါစီမအပမတိနသီလံသမ္ပါတိထဒီနေ့သာသနာတော်သက်ကလေး2580ခုလူလူဝဟာရကောဇာသက်ကလေး1389ခုဒုလာဇာ9ရင်းဤဒီနေ့14/5/2024ခုဧကံဆောင်စုကလေးပေါ်ရပြီနဲ့ပြစင်တော်မြို့ညဥ်ဓမ္မစင်တာအတွင်း၌စီခြင်းပါအပ်သောဝန္ဒေတာလူလူပဲခြင်းတဲ့တရားစခန်းဒီနေ့တတရားမြောင်းနေနည်းနည်းပိုင်းမှာသတိပဋ္ဌာန်တရားအမွဲအမြဲပွားများသတိပဋ္ဌာန်တရားလို့သတိပဋ္ဌာန်တရားလေးကိုအချင်းစင်လေးကိုလှုပ်ပေးတရားလေးဒီကိုဟောကြားနာကြားကြည့်ယူကြမှာဖြစ်ဒီနေ့အမတ္တဒါနဓမ္မဒါနဓမ္မပူဇာကုသိုလ်ပန်းချီမိသားစုမှာမိဘဘုရားဥထိတ်ထား၍ဒေါက်တင်မြင့်ဒေါက်တာမိမိဘုံဘုံဒေါက်စုစုလွင်တို့မှာလူတန်းသောအမတ္တဒါနတရားလူဖြစ်ပါれလူရှင်များကိုကျမ်းမာလို့စိတ်ချမ်းသာကသူတော်လျာနဲ့ပြောမနေပါစေလို့ဘုရားမေတ္တာထုတ်ဖို့ပြုပါれကုသိုလ်ဤညာဆုံးမှာဦးဟောကြားနာကြားကြည်ညိုကြားရမှာမို့လို့တရားတော်မြတ်ကိုဟောတော်မူခဲ့တဲ့ဘုရားရှင်ကိုအာယုံပြုပြီးညာဖြတ်ဖြတ်နမောတတသုံးကြည်ယွဆိုပူဇော်ကြပါကုန်သောနမောတန္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတန္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာ
นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะลุมิณะมิยัมมะมิโตอิโอสิงโกโยโหโซทุโกขันยุโรมุไรโตเนสวะเพยาติสสะลีตังเตยามังโกสยามะกุเตยัมโพภิติมิโนมุโตเนสวะเพยาไอตริยะธัมมายัตตะสิริกามะมงชาลีเนปยัตติดิหุโตมงชาลีเนปิสงโนมุโตเมสวาเพยาบงโด3บานิปิสงโนมุบาโตเมสวาเพยาโกเตวิโดติโยติเมนุเนสงโมยวิสิโกปูโซโพญมังโจกระโรบาอิเมสวาเพยาพระวิชานะเอดีนะทิสสาวิสีนาพุทธานุตริพระศีลยะอรังกุณโณยะตัมมันตังพุทธกุณยะภะคะวะกุณีหุตโตกุณโณโตมะโกอายุปิปูโซยะตอกุโตสิรณะตระสอนอันตุจังหะเนยินะลุทายินะเนทิสสาตังปวงเมสวาตันตระกะภิปโภละตออกุตระธัมมะอกุโตติยันตุโกปาหิตะเปสอนจะกุณยะနိဗ္ဗာန်ဥချင်းကိညာနာချင်းကိညာတေယိနိဗ္ဗာန်ကိုတေစီကရဏံမျက်မှောက်ပြုလိုကြပါဤတံပုညပါဤကုသိုလ်စေနာတရာဆောင်အားတို့ကြောင့်ဧကမကံအမတ္တဒါနာဓမ္မဒါနာတရားအလူပိလူဇတော်အလူချင်းမိသားစုမျက်နှာအောင်းသောယောဂီသူတော်ကောင်းများယံဝေသောယဝေသောများမြို့နယ်သူမြို့နယ်သားများဘီနယ်သူဘီနယ်သားများတပ်သူတပ်သားများနိုင်ငံသူနိုင်ငံသားများကဘာသူကဘာသားတို့သည်ဒုက္ခမင်္ဂလာနိကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့သည်ဘဝတုယနေ့ကသံနိဗ္ဗာန်ရောက်သည့်ကာလတိုင်အောင်ပွင့်သစ္စာပန်ဆန်းသစ္စာလဘမလို့ဘိဝယတိကိလလုံးမို့ကြံကြံမာမာချမ်းချမ်းသာသာရှိနိုင်ကြပါစီကုန်တည်းရိယမုညတ္တဆောထိုင်းပြီးတော့တရားပေါ်ကြတရားနာယူကြမယ်ညမြတ်တတ္တစိတ်ပရိယပုပ္ပုံမလေးထိုင်အဘမတေထံဟောထသာစိတ်တမနောရခထံမမေသောတတိတရားကိုလက်ခံထားပြီးတော့ဒီချာဟောချာလာချာဒီအပမာဒဆိုတဲ့တတိပဌံတရားကမြင်စီရမန္တေမြတ်ဒီပေါ်မှာလဲတတိထားပါဘုရားနော်မျက်စိနဲ့အစဉ်ယူပါယူဖို့မြင်ရတိုင်းမြင်ရတိုင်းပါပါထားရမယ်တဲ့တတိထားထို့တို့မြင်မှုမန္တေမြတ်တို့ကအာယုန်နဲ့ဓာရနဲ့တိုက်တဲ့တိုက်ဆက်ခဏမှခဏပေါ်တယ်နော်ပေါ်ပြီးတော့ရှင်းရှင်းပါဖြင့်ကြောက်ွင့်သွားချဖြစ်ပေါ်လာတော့သင်္ခဏတရားတို့ကဖြစ်ပြီးပြတ်သွားတဲ့အလုပ်နဲ့ခန္ဓာရဲ့အလုပ်ကနော်ဘယ်သူအလုပ်တဲ့ခန္ဓာအလုပ်ကတော့ဖြစ်ပြီးပစ္စည်းတဲ့အလုပ်မြဲတမ်းဖြစ်ပေါ်ပြီးပြည့်နေတာကိုယ်ကမဖြစ်အောင်မပြစ်အောင်စီမံဖန်တီးလို့ရတယ်လားမဖြစ်မပြစ်အောင်စီမံဖန်တီးလို့ရရင်တော့လောကကြီးအတ္တလို့ဖြစ်နေမှာပေါ့အနတ္တမဟုတ်တော့ဘူးလေဘုရားပြောတာကဘုရားရှင်ကအလုံးသဗ္ဗေဓမ္မာအနတ္တအယဝတ္ထုမှန်တယ်မြန်အလုံးပါလေအနတ္တသဘော
သဘောအနတ္တသဘောမိမိဖြစ်ခြင်းတလို့ဘာတစ်ခုမှမဖြစ်ပေဘူးကိုထားတယ်လို့လည်းမနေဘူးသူဖြစ်ခြင်းတလို့ဖြစ်နေတယ်ဖြစ်ခြင်းတလို့ပဲဖြစ်နေဟုတ်လားဘာလန်းစင်တယ်ခန္ဓာရဲ့လန်းစင်ခန္ဓာရဲ့လန်းစင်အဲ့ဒါကြောင့်မလို့မြတ်စွာဘုရားကဉာဏ်ရမှလည်းအတိထားပါလေ။ဉာဏ်စိပေါ်တိုင်းပေါ်တိုင်းမှာမထားရမယ်လေ။အေးတတိနဲ့မြင်။မြင်လို့ရှိရင်တတိနဲ့တတိမရှိရင်ဉာဏ်စိကိုအကြောင်းရင်းခံပြီးတော့လောဘဒေါသမောဟဆိုပြိဿသမုပ္ပါလည်သွားလိမ့်မယ်။မျက်စိမှလည်တာကိုပြိဿသမုပ္ပါဆိုတာဘယ်မှလည်တယ်။မျက်စိမှလည်တယ်တတိမရှိ။မျက်စိမှကိလေသာတွေနဲ့ဒိဉ္ဇံပြီးပြီးလည်တော့တာ။ဒုတိယနာထာနာမှလည်းလည်ပါတယ်။နိနပဒဒဒံနေအပြင်ကအတန်နဲ့တိုက်ဆိုင်လို့စက္ခုဝิญဉ္ဇဖြစ်ရသောတာဝิญဉ္ဇဖြစ်ရသူသောတာဝิญဉ္ဇဉ္ဇစိတ်ကိုတတိမထားရင်ဒိဏ္ဍင်းသည်ဖတ်သောဖတ်သာပစ္စယဝေဒနာဝေဒနာပစ္စယတဏ္ဏဆိုပြီးတော့တတိမထားလိုက်တဲ့တွေ့တိုင်တစ်ခါနဲ့တန်းပြီးတော့သွားတော့တာပဲဥမာအရှင်နဲ့သွားနေတဲ့ကာတစီတိုင်းသူရှိမှအန္တရာယ်ရှိပရိကြိုက်တဲ့အထူကားပါဖြစ်ရပ်သွားတယ်။နော်ပရိကြိုက်လဲရှိကားပါဖြစ်တယ်ရပ်သွား။ပရိဒါမကြိုက်လို့ရှိရင်ရှိမှအန္တရာယ်တွေဆင်ရမှာပေါ့။ဟုတ်လား။အဲဒါလိုပဲပရိကြိုက်တယ်ဆိုတဲ့စကလုံးဒီလောကအသုံးလုံးပါ။ဓမ္မအသုံးလုံးနဲ့ဆိုရင်တတိနဲ့သိစီလိုက်တယ်ဉာဏ်စိတ်နဲ့ပတ်သက်ပြီးတတိနဲ့သိစေတဲ့ကြာစိတ်ကိုလည်းတတိနဲ့သိစေတဲ့နံစိတ်နှာခေါင်းပဒါဒတဲ့နဲ့အပြင်ကနံစံနဲ့တက်ဆင်လို့နံစိတ်ဖြစ်တယ်။ဒိဏ္ဍသီဖသောပင်သာဝေဒနာတန်းပြီးသွားတတ်တယ်။တတိမဆိုင်အဲ့ဒီနံစိတ်တော့ငါနှာခေါင်းနဲ့အတန်းတက်ဆင်လို့နံစိတ်ပေါ့။ဒါရှိလာတော့တတိကလည်းတတိနဲ့သိစေလိုက်။အဆူရပါ့။မဟုတ်ရင်နှာခေါင်းကိုကြောင်းရင်းခံပဲနံစိတ်ကြောင့်ရလောဘဒေါသမောဟတွေဖြစ်ကုန်။ရှာရှာလေတဲ့တယ်မှာပဒါဒတရှိဒီရှာမှာပဒါဒတပစ္စည်းသွားပြီဆိုရင်ကတိမကောင်းတော့စားလို့အယတာမပေါ်တော့ဒီရှာမှာပယတာရတာပဒါဒပဒါဒတနဲ့အပြင်ကစားစီရနဲ့တိုက်ဆိုင်လို့စားစီအဲ့ဒီစားစီတွေဖန်တာဖြစ်မယ်ဖန်တာပြီးဝေဒနာဝေဒနာဖြစ်သွားမယ်တတိမထားလဲလို့ရှိရင်စားစိတ်ကိုကြောင်းရင်ခံပြီးစားစီတောက်စိတ်ကိုကြောင်းရင်ခံပြီးလောဘဒေါသမောဟပြီးလောင်မယ်။ကာယခန္ဓာကိုယ်မှာပဒါဒတ်ကာယပဒါဒတ်ရှိ။ကာယပဒါဒတ်မရှိတာကဇပင်စံကြောင်းနဲ့ရှိသေးလက်သက်မှသာရှိတာ။အားလုံးတကူလို့မှပြန်နှံ့ပြီးကာယပဒါဒတ်ရှိ။ဒီရှိတဲ့လက်သေးတွေဇဝင်ဆန်ကြောင်းမှာတော့ပဒါဒတ်မရှိသူဖြတ်လို့လိပြတ်လို့မနာဘူးသူပါဘာဖြစ်ဘူးဒီခန္ဓာကိုယ်မှာအဖျားလေးနဲ့တို့ကြည့်ဘယ်နေရာမှာဆိုအဖျားလေးနဲ့ထိကြည့်ပဒါဒတ်ရှိတယ်မို့လို့နားတဲ့ကျင်တဲ့အခဲတဲ့စသည်အဖျားကာယပဒါဒကကာယပဒါဒအကြည့်တဲ့အခြင်းကဖောထပတဲ့နဲ့တိုက်ဆိုင်တဲ့ကရာဓာတို့နာဓာတို့ကောင်းတာဖြစ်အဲ့ဒီရာဓာတို့နာဓာကောင်းတာတို့ကသတိမထားရင်အတ္တဝေဒနာတဏ္ဏဥပါဒံဖြစ်ပြီးတော့ခန္ဓာကိုယ်ကြောင်းရင်းခံပြီးတော့သတိမထမ်းမိတဲ့အခါမှာပရိစ္ဆေသမုပ္ပါဒ်လည်လန်းကိုရောက်ပါမနစိတ်ဒီစိတ်ဆိုတာဟတ္တဝတ္ထုယုတ်ကိုယဉ်ကျေးတဲ့တဲ့မှာဟတ္တဝတ္ထုယုတ်ကိုမိပြီးဖြစ်တဲ့မနောဝိညာဉ်စိတ်ဒီဟာတရားဝတ္ထုယုတ်ကိုမနောဝိညာဉ်စိတ်ကလေးသည်အပြင်ကဓမ္မယုံနဲ့တွေ့ဓမ္မယုံဆိုတာသာအာယုသမီးအောင်ဆူအောင်မျိုးအောင်ညီကောင်မောင်မအောင်စီဝအာယုလူမှုအနိုင်ငံကြီးအောင်စသည်အပြင်ကအာယုမှန်သမီးတွေကိုဓမ္မယုံလို့ခေါ်ခန္ဓာဘဝတွေကိုလည်းပဲဓမ္မယုံလို့ခေါ်စိတ်နဲ့ဓမ္မတက်ဆိုင်တဲ့ကောင်မှာကြံစီတွေ့တော်စေဖြစ်မနောဝိညာဉ်ကြံစည်တော်စီဖြစ်အဲ့ဒီကြံစည်တော်တတိမထားလိုက်ဘူးဆိုရင်ကြံစည်နေတဲ့ကံတတိမထင်းနိုင်ရင်ဒီနေ့ဒီဖာသာဖာသာပြဝေဒနာတဏ္ဏဥပဒံလဲသွားတာ
စဉ်းစားနေတဲ့အချိန်မှာစိတ်ကူးနေတဲ့ဆိုစိတ်တည်ပြောင်းလဲနေတဲ့အချိန်မှာသတိမထားလို့ရှိတန်းသွားတာကိလေသာတွေတန်းသွားတာပဲဒါကြောင့်မို့လို့6ပါးဓာရဖြစ်ပေါ်ကတတိထား၍နေပေးပါအဲ့ဒါ6ပါးသောအာယုန်နဲ့ဓာရတည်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 မှာတတိထားပြီးတော့နေခဲ့သည်ရှိတော့တန်တရာပရိသတ်မှာရက်ပါတယ်တဲ့ပရိသတ်သမုပ္ပါရက်လန်းရောက်ပါတယ်တတိတိမထမ်းမိလို့ရှိရင်ငါသားနေကောင်းရင်လည်းအာယုန်တန်းနဲ့မနှောပါမနှောစိတ်အသမီးနေကောင်းလားငါမြေးနေကောင်းလားငါတမချင်မနေကောင်းတာလားခန္ဓာဘောဒီကိုပြီးပြီးတော့တန်တရာပရိသတ်မှာလည်းနေတော့တာပဲဒါကြောင့်မလို့ဒီစိတ်ကိုဖြတ်နိုင်တဲ့ပုဂ္ဂိုလ်အာယုန်နဲ့ဒွါရနဲ့တိုင်တိုင်းတိုင်းတိုင်းမှာတတိပြထမ်းသောဉာဏ်ဖြင့်ဒဇမမဉာဏ်ဖြင့်ဖြတ်နိုင်သည်သည်ရှိသောဟူနာတိသက်တာအဟုသက်တာမဲ့အနာသက်တာမဲ့အတိသက်တာအဲဒါလည်းမဖြတ်နိုင်ဘူးသို့ဟိုစိတ်မကြဒီစိတ်မကြဟိုလူကိုတွေ့တာဒီလူကိုတွေ့တာဟိုလူအတွက်စဉ်းစားပြီးဒီလူစဉ်းစားပြီးအဲဒါနဲ့တဝဲလေလေတဝဲလေလေနဲ့တဏှာကြီးမှလည်ခဲ့တဲ့ယစ်ဒီလာတဲ့နေ့ဒီဘဝဒီနေလာအများကြီးလားအများကြီးပဲဒီအာယုန်ဒီအကြောင်းခံလို့နေလာခဲ့နောက်ခဏခဏပြောဟိုဝဲလူသားငမိုက်သားလူလူမိုက်တယ်တဲ့လူမိုက်တယ်ဘုန်းကြီးတို့တရားဓမ္မတို့ဘုရားကလူမိုက်လို့ပြောလူမိုက်တယ်တဲ့မိုက်လာခဲ့ဟိုဝဲလူသားငမိုက်သားတို့သင်ကအဝိဇ္ဇာဖုံးလွန်ကား၍ဘယ်သူဖုံးထားတယ်လဲအဝိဇ္ဇာဖုံးလွန်တဲ့သင်ကအဝိဇ္ဇာဖုံးလွန်ကား၍ငါပြအာယုံကာမဂုဏ်ကိုအကုန်မမြင်ကောင်းထင်လျက်အာယုံငါဘကာမဂုဏ်တရားဒီပေါ်မှာအပြစ်မမြင်ဘူးတဲ့အနဲ့ထင်တဲ့အပြစ်မမြင်နဲ့တင်ရှိခင်တာလဲအစီအစီပဲနှလုံးပေါ်ဝင်မပြုတ်ချင်မုန်းချင်တာလဲအစီပဲစိတ်မှာရှိခင်တာလဲဒီစိတ်ပဲမုန်းတာလဲဒီစိတ်ပဲမကြည်နန်းတာလဲဒီစိတ်ပဲဘာဖြစ်လို့မကြည်မနှမ်းဖြစ်နေတယ်လဲမုန်းချင်တဲ့စိတ်နဲ့စိတ်ဖြစ်နေတယ်သတိမရှိလို့စိတ်ကိုသတိနဲ့မသိသိလိုက်တဲ့အတွက်ဒါကြောင့်ခင်စရာမှန်တယ်မြတ်တယ်လဲတန်းစီပြီးခင်တော့တာပဲမုန်းစရာမှန်တယ်မြတ်တယ်တန်းစီပြီးမုန်းတော့တာပဲဒါကြောင့်မလို့ဝိပဿနာဆိုတဲ့တရားအသည့်တင်းထားတဲ့ပုဂ္ဂိုလ်မုန်းစရာပေါ်ရင်လည်းမုန်းစရာနောက်ကိုမလိုက်တော့ဘူး။ဩစိတ်မှာပေါ်နေတာကိုခင်စရာတွေခင်မင်းစရာမင်းစရာတွေတွေ့တာစရာတွေပေါ်ရင်လည်းဩစိတ်မှာပေါ်နေတာကိုရှစ်စိတ်ကိုနောက်စိတ်ပြန်ထိနေတယ်။ခင်တဲ့ရှင်ကြီးမရောက်တော့မုန်းတဲ့ရှင်ကြီးမရောက်တော့ရှင်းရှင်းသိလိုက်တယ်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 ။တောင်တရားအထုလို့တရားသည့်ဒီပေါ်လွင်ထားပြီဆိုသို့ပုဂ္ဂိုလ်ဟာဘာဝဉာဏ်နဲ့ပတ်သက်ပြီးမုံလဲမမုံဘူးရှင်းလဲမရှင်းတော့ဘူးပုံမှန်လေးရိုးရိုးလေးဥပက္ခနဲ့ဩခဏခဏလေးစုံစည်းနေကြတာတာဏံမင်းကြီးနဲ့ကိုမောင်ကြီးနဲ့ကိုမောင်နဲ့နမဇနီးမယားသမီးသားအငယ်ချင်းပေါင်းသိနေဆိုခဏလေးစုံတာခဏခဏလေးကံအတိတ်ကကံပြီးလို့အတိတ်ကဘဝထူထူတွေးမှာအတူတူကကြောင်းနေပဲတောင်သာဘုရားသောအကြောင်းတဲ့တဲ့ပုဂ္ဂိုလ်ကိုသို့စိတ်ဖြင့်ကြည်လာခဲ့ပြန်တွေ့တဲ့အခါလည်းပဲသာသနာကျူးပြုလုပ်ငန်းတွေကောင်းတဲ့ကုသိုလ်တွေကိုပြုခွင့်ရကြဒါပေမဲ့ဒီလိုတွေကဖြစ်ခင်ပေါင်းတဲ့စစ်ဆံခြင်းကကွယ်ကွယ်ဖို့တာဓမ္မတာဒီဒါလည်းပဲရှိတာတဲ့ဂျင်းနာပဲတွေ့တာပဲမြန်လို့ပဲရှားမအယူမရှိတဲ့ဘယ်လိုပြောပြောတနေ့နေ့မှနောက်ဆုံးပါဖြစ်ရမယ်ကွယ်ကွင်းရမယ်ကျန်ခွဲရမယ်ဟုတ်ကဲ့လားအဲ့ဒီလမ်းခွဲတဲ့နေ့မှာဝမ်းမနေရအောင်ကြိုတင်ပြီးဘာလို့ထားရမယ်တရားကိန်းအောင်ကျင့်ထားအဓိကဗဒ္ဒနာကုသိုလ်ကိုအဓိကလို့နားလည်ပြီနော်ဗာမညာနဲ့ဗဒ္ဒနာဒါကလေးကိုအဓိကတကယ်အလုပ်ဒီအကျင့်ရမယ်အလုပ်ကအဓိကဗဒ္ဒနာအလုပ်ဒီတရားတွေရထားဖို့အရေးအထူးဖြစ်ထားဖို့အရေးကြီးတယ်ဒီမင်းလောက်ကအရင်မကြည့်ဒါဆိုရင်ဗျာဒီတရားမအထုမအလုံးမလုပ်ရတော့ဘူးလားအလုံးတော့လုပ်ဒီတရားလည်းလုပ်အဓိကအလုပ်ကဒီလုပ်ပဲအလုံးလုံးနေရင်လည်းကိုအပင်လုံးလုံးနေတယ်လည်းပဲဒီသတိလေးထားပြီးတော့အလုံးလုပ်အဲ့တော့မြတ်စွာဘုရားရှင်က
ကာယကတသတိဘိကဝေဘာဝိတံဘဝိတဗုလိကဓမ္မပလမဏိသသအမလောကဓမ္မတပရိယောသနာလူမိတ်ယံတို့ကာယကတသတိကိုပွားများကြကာယနုပန္နသတိပဏ္ဏကိုဆုလို့တယ်ကာယကတသတိဘိကတိဘိကဝေဘာဝိတကာယကတသတိကိုပွားများကြကိုအမူယာမန္တေမြတ်ဒီဘောမှာသတိနဲ့သိစီပြီကြီးထိုင်နေခြင်းမှာတကလုံးညာနဲ့ရှင်ပြီးတော့အာနာပါနဝင်လေထွက်လေကိုမေတ္တာတိကာယကတသတိကာယ ानु ပါဒနာသတိပဋ္ဌာန်လေကိုရှိသွင်းတဲ့သဘောလေကိုရှိသွင်းတဲ့သဘောဒါသည်ကာယကတသတိခေါ်တယ်ကာယ ानु ပါဒနာသတိပဋ္ဌာန်လို့ခေါ်ကာယဆိုတာကိုအနုဆိုတာအစဉ်တစက်ပတ္တတာကြည့်ကိုအမူယာဤထင်ရှားမှုကိုအစဉ်တစက်ကြည့်နေတာကိုအမူယာဤထင်ရှားမှုကိုအစဉ်တစက်ကြည့်နေတာဘာလို့ခေါ်လဲသူကိုကာယ ानु ပါဒနာသတိပဋ္ဌာန်ပြန်ပြောပါမလဲကာယ ानु ပါဒနာသတိပဋ္ဌာန်ကိုစကားနဲ့ကိုပြောရင်ကိုအမူအရာပေါ်မှာအတိခတ်ပြီးတော့ကြည်နေရတဲ့အလုပ်ထိုင်နေခြင်းမှာဒီကိုစုမှုသဘောချိန်မှုသဘောကြည်ကြည်ရင်နဲ့ခန္ဓာကိုယ်ကခါရံယုံကြံလေးပေါ်လာတတ်တယ်ဒီခံပြီးကြည်ယုံကြံပေါ်လာတဲ့ခံစားမှုဝေဒနာတွေထင်ရှားလာတယ်။မတ္တကတော့ကာယ ानु ပါဒနာကိုအရှိခံမှတ်တယ်။သို့တော့ဝေဒနာပေါ်ရင်ဝေဒနာမှလည်း။ခံစားမှုပေါ်နေတယ်။အဲဒီဝေဒနာကအရှိလားမရှိလားပြန်ကြည့်ရ။ပထမကျင်တဲ့ခံစားတဲ့၊ကြိုက်တဲ့ခံစားတဲ့၊ဝန်တာတဲ့ခံစားတဲ့၊ဝန်နေတဲ့ခံစားကြည့်လိုက်၊ကြည့်လိုက်၊ကြည့်လိုက်၊ကြည့်လိုက်မရှိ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 ။ခံစားမှုသဘောလေးခဏလေးပဲ။ဝန်သာဇာလေးလည်းခဏလေးပဲဝန်နေဇာလေးခဏလေးပဲတတိရှိတဲ့ပုဂ္ဂိုလ်အတွက်ဘာကြောင့်လဲဆိုရင်မြတ်စွာဘုရားကတွေးကြုံတမ်းတမ်းမြုပ်ကိစ္စကိုတွေးဆမျောမြင့်ဉာဏ်သက်ဝင်လျက်တွေးကြုံတမ်းမြတ်တော်မြုပ်ကိစ္စတွေကိုတဲ့မြင်မှုနဲ့တွေ့ကြုံမဲ့ကြားမှုနဲ့တွေ့သုံမဲ့နာမှုနဲ့တွေ့ဆုံမဲ့စာမှုတောင်းမှုရာရာမှုနဲ့တွေ့ကြုံမဲ့စိတ်မှတွေ့သုံမဲ့တွေ့ကြုံသည်များမှုကိစ္စကိုဒါမှုကိစ္စတွေအလုံးတွေ့ရမှန်သည်များတွေအမှုကိစ္စတွေ့ကြုံသည်များမှုကိစ္စကိုတတိပြင်စင်ဉာဏ်ဖြင့်ရှင်းလျက်အဲ့ဒီပေါ်လာတဲ့သဘောမှန်တဲ့တတိနဲ့သိစီပြီးဉာဏ်လေးနဲ့ရှင်းပြကြည့်ပါဉာဏ်ကလေးနဲ့ရှင်တွဲပြီးကြည်ပါရှင်းပေါ်လာတဲ့မြတ်တော်သင်္ခါရတရားဤပြုမြင်လို့ဖြစ်ပေါ်လာတော့သင်္ခါရတရားလို့ခဏလေးပါကံစီမံလို့ရရှိထားတော့ခန္ဓာတို့သည်ကံရဲ့ဆွမ်းအားကပြူယာမအိုအိုယာမနာနာယာမတိဒါပဲရှိကံစီမံလို့ရတော့ခန္ဓာမန္တေမြတ်တို့သည်ပြူယာမဘာဖြစ်လာမယ်အိုလာမယ်အခုယောဂီသူတော်ကောင်းများပြူယာကဘာဖြစ်လာလဲအိုလာတယ်မနေ့ကတည်းဒီနေ့ပူအိုလာမနေ့ကတည်းဒီကနေ့ဒီနေ့ပူအိုလာတယ်ဟုတ်လားမနေ့ပဲသောသော၄နာရီဝက်၅နာရီဝက်အချိန်နဲ့ဒီချင်းကပို့ပြီးတော့ပို့လာတယ်တတိထားကြည့်တတိထားကြည့်ဟောညံမျက်လုံးနဲ့ကြည့်မှသိတယ်နော်ကံမျက်လုံးနဲ့ကြည့်လို့တော့မသိဘူး။ဒါမျက်လုံးနဲ့ကြည့်ရမယ်ညံမျက်လုံးနဲ့ကြည့်ကိုအမူအရာကိုထန်ကြည့်ထားကြည့်ဝါကြည့်လာကြည့်ခန္ဓာကဘယ်လိုပြလာမလဲကာယောမတုရကစတော့ကာယောဤကရဇခာယခန္ဓာကိုယ်ဤမတုရကဇာတော့လေးလံထိုင်မြင်ပြီးလာပါပြီခန္ဓာကိုယ်ဤကလေးလံထိုင်မြင်ပြီးလာလိမ့်မယ်လေးလံထိုင်မြင်လာတယ်တဲ့မတွက်လက်တော့အရင်တုန်းကဆိုရင်ထိုင်ရင်လည်းတတလလည်းထိုင်နေတတလလည်းပေါ်နေလည်းတတလလည်းပြောတာအဆူရကအစ
အခုအဲ့ဒါတော့မဟုတ်တော့ထိုင်လဲအလုံးလေးလာကရဇကရဲ့တလံမြောက်လောက်ပြခန္ဓာကိုယ်ကြီးရနော်ထိုင်ရင်လဲဗာပြီလာလဲပို့ပြီးတော့လေးလာမပေါ်ပါတော့ခန္ဓာကိုယ်လေးလာလာထိုင်ရင်လဲပဲရှင်းရှင်းသက်သက်လေးထားလို့မရဘူးခန္ဓာကြီးကအထုပ်ကြီးဝန်တုံးကြီးတခုထမ်းရတယ်လို့ဝန်တုံးကြီးတခုကိုထမ်းထားရတယ်လို့ပဲထားတယ်ခါလေးလာလာတတိထားကြည့်တော့တဲ့ခါလဲပဲရှည်လန်းတဲ့ခါလဲအဲ့ဒါလို့နှီးကွေလာစိတ်ကတော့မြန်နေတယ်ရုပ်ကမလိုက်နိုင်တော့ယောဂမလိုက်နိုင်တော့ညသာပဲခန္ဓာကိုယ်ကြီးကအဲ့ဒါ40ကျော်ပြီလို့ဆိုရင်20ကျော်တာနဲ့လူတစ်ယောက်ရဲ့တက်တန်းကကံကောင်းထောက်မှရင်80ပေါ့60ဆိုတာကတော့အဲ့ဒါဒိတ်လွန်တာဒိတ်လွန်သွားတာတိတ်ကံကြီးတိတ်ကောင်းနေတဲ့ပုဂ္ဂိုလ်85 80ဒီနေ့ခဏလေးကပဲအေးဆရာပြေဆရာတော်ဆက်ချက်ဆရာတော်ဆရာတော်ပေါ့တော့ရလဲဆရာတော်ဒီမှာပါဆုထိုင်မှာကျမ်းမာရေးဆက်စီခဏလေးစကားပြောကင်ဆာကင်ဆာခဏကိုဟိုစီချစ်ကင်ဆာလာမပြီးအခုတော့မနေ့ဖြစ်ပြန်ဆက်ရမယ်ပြောအသေးစိတ်ဆက်တယ်မဆီလို့အောင်ဆရာတော်ကတော့ဒီလိုပေါ့ပေါ့ပါပါပဲနဲ့ဘာမှမဖြစ်ပါဘူးဩဒီမင်းရဲ့ရန်သူကလာပြီးနှုတ်ဆက်ပြီဟုတ်လားလောကမှာအသက်80ပြည့်သွားပြီ80တနေတဲ့ရောက်ရန်သူကနှုတ်ဆက်ပြီဒုသက်တန်းဘယ်လောက်ရှိနေအောင်မဲ့အကံကောင်းရင်တော့တော့ဒီငါနဲ့ဆက်ကိုနဲ့အများဆုံးပေါ့ဒါပဲအချိန်ကအရွေးရွေးတရွေးရွေးဘာဖြစ်လာလိမ့်မယ်တန်တတိတွေအကုန်လာမယ်ကောင်းတာတွေဘာဖြစ်လာမလဲကုန်လာမယ်ဟုတ်လားဒါဥပမာပြောပြတာเนาะဥပမေယကဒီနေ့တရားဟောဖို့ကိုဘုန်းကြီးတို့ရတက္ကရာမလူဒုက္ခနာကြီးလည်းပဲဘယ်နေ့မှဘယ်ယောဂပေါ်ပြီးတော့ဘယ်လိုနှိစ္စခံရမလဲမသိသေးဘူးသူတင်သိနေတလားဒီဒီပုဂ္ဂိုလ်တရားမှာကြိုတင်ပြီးမသိနိုင်ဘူး။ဒါဖရာကဇိဝိတံဗျာတိကာလောစ။ငါအသက်ဘယ်လောက်ရှိရှိနေရမယ်ဆိုတာလေဘယ်ပုဂ္ဂိုလ်မှမသိနိုင်ဘူး။ဗျာတိကာလောစဘေယောကဝေဒနာတိဘယ်နည်းမှဘေယောကဘာဖြစ်လာမလဲဘာသူမှမသိဘူး။မင်းနေရာမှာသွားတည်ရမယ်ဆိုတာလည်းမသိရဘူး။ဒီလောသွားခဲ့သည်ရှိတော့ဘယ်ဘဝကိုရောက်သွားမယ်ဆိုတာလည်းမသိရဘူး။ဒီရမယ်ကတည်းကကတိတတိဘယ်ကတိရောက်မယ်ဆိုမသိနဲ့။ဘယ်လိုကတိနမိတ်နဲ့တည်ရမယ်ဆိုတာဘယ်သူမှမသိနဲ့။ပုထုဇဉ်တဘာဝ။ဒီတော့ဒီနေ့တရားအသီးတွေရှင်းပြထားတဲ့ပုဂ္ဂိုလ်တွေကြတော့ရှင်သာရိပုတ္တရာမထေရမြတ်ကြာယေဟန္တာဖြတ်ဆိုရင်ညီရောဓဖလန္ဒမဘဝင်စားပြီးကြည်လိုက်တယ်။ငါတက်တန်းဘလောက်ကြံသေးတယ်။အာခொနည်းပဲလူတော့လေ။ဘယ်မှာပြိဋိဘံဆံ။အော်ကိုမွေးပွားတဲ့ဒေသမြာ။မွေးပွားတဲ့ဒေသမှာမေတော်ကြီးကိုကြီးစုဆက်ပြီးတော့ပရိနိဗ္ဗာန်စံမယ်အမေကျေးဇူးမကြီးငါမသိဘူးဟောသူတော်ကောင်းကြီးတည်းသူမြတ်စွာဘုရားရှင်နဲ့အဲ့လိုမိဘကြီးသူတဏိကအခုတဏိကတော့မသိဘူးအမေများနေလို့စံစံကဖုံးနဲ့ပို့ထားတာမသိဘူးမင်းကမှသိဟောမိဘကျေးဇူးမကြီးငါမသိဘူးဘုရားဦးတန်းရှင်သာရိပုတ္တရာရှင်သာရိပုတ္တရာမေတော်ကြီးကမစ္ဆာဒိဋ္ဌိနော်မစ္ဆာဒိဋ္ဌိသာသမိ900လုံးဒီအကုန်လုံးယဟန္တာ
အာသမီ9ယောက်လို့အကုန်လုံးယဟန္တာဒီယဟန္တာမှာသာလေးယောက်သမီး3ယောက်အဲ့ဒီတော့ဩသူသိတယ်ငါကဲ့သို့ဧကသာဝကကြီးရဲ့မယ်တော်ကြီးဖြစ်ပါလေကဲ့နဲ့အရိယာသူတော်ကောင်းနေမယ်ကိုမရောက်နိုင်ခဲ့ဘူးဆိုသူရာဇဝင်ရိုင်းလိုက်မယ်ဘယ်သားဒီမယ်သမီးမှတရားဟောလို့မရဘူးသူကသာအကြီးဆုံးလည်းဖြစ်အတရားဟောမှရမှာပါလားဘုရားကိုချောင်းထားတယ်မြတ်စွာဘုရားတပည့်တော်ခွန်းတော်ပါတပည့်တော်ရဲ့သက်တမ်းတွေမရှိတော့ပါဘုရားခွန်င်းမြတ်တာလူပါတော့တယ်တပည့်တော်ကိုပြိဏိဗံစံခွင့်ပြုပါဘုရားကတော့သာရိပုတ္တရာမင်းပြိဏိဗံစံတော့လို့မပြောဘူးသာရိပုတ္တရာတဲ့မင်းဘယ်မှာပြိဏိဗံစံမလဲတပည့်တော်မွေးဖွားတဲ့တိုက်ခမ်းပါပါဘုရား။သင်အကြောင်းသင်ပြီးမှာသို့တော်တဲ့။အရိပုတ္တရာ။တချို့တဲ့ပုဂ္ဂိုလ်တွေကရှင်သာရိပုတ္တရာကပညာအရာသာဣတိရိယပြီးတော့တကူမရှိဘူးလို့အထင်ကြီးသေးတယ်အထင်သေးတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်။ဒါရိပုတ္တရာတကူပြန်ဒီဟာတို့ကိုပြအောင်ရှင်သာရိပုတ္တရာချက်ချင်းနဲ့ကောင်းဝင်ရန်ကိုကြွားနေမင်းအလုံးတစ်ထောင်ဖန်ဆင်းလိုက်တယ်။တကဘာလို့နေမင်းနေတကနေနေအများသူ့တော်ပူလောင်ခြင်းမရှိဘူး။လာပေါင်းမြောင်များစွာကြေတားရာပေါင်းမြောင်များစွာဖန်ဆင်းပြ။ပြီးတော့မှအဲ့ဒီနေလုံးပေါင်းမြောင်များစွာတဲ့ကတလုံးဒီဘုရားကိုလာပြီးတော့ကတော့ပြီးအဲ့ဒီဖြတ်ခြင်းရှင်သာရိပုတ္တရာအဖြစ်နဲ့ကတော့တပည့်တော်သည်သာရိပုတ္တရာပါဗျာ။လာဘောင်းထောင်သောမကဖန်ဆင်းတယ်တလုံးထွက်လာအနာရောက်ဘုရားနဲ့ရောက်တပည့်တော်သာရိပုတ္တရာပါဗျာကတော့ဥတောင်းမင်းပေါင်းမြောင်များစွာဖန်ဆင်းတယ်ခေါင်းငင်ရန်တခုလို့ဥတောင်းမင်းဒီတုံတန်ကျူပြီးတော့မှတကောင်းသောဥတောင်းမင်းကြီးဒီဘုရားကိုလာပြီးတော့ကတပည့်သာရိပုတ္တရာပါဗျာတကောဒီများဒီခန္ဓာကိုယ်တကောလုံးမှာစိတ်စိတ်မှာရောင်ကြီးတော်ဒီအယောင်အဝါမျိုးမျိုးဖြစ်ဆင်းပြီးတော့ပြအဲ့ဒီရှိမှာလူရောနတ်တီရောအံ့ဩသိဩရှင်သာရိပုတ္တရာပညာအရာလောက်ပဲဣတိရိရတဲ့ထင်ခဲ့တဲ့လက်ဆက်သာတာတကောအရာမှာလည်းကြီးမားပါပြီအံ့ဩလို့မဆုံးသူမောလို့မဆိုယဟန္တာဒီကောင်းဝင်ရတခုလုံးမှပြည်နေတာ။ဘာစင်းလဲ။ကောင်းဝင်ရတခုမှရှင်သာရိပုတ္တရာဒီယဟန္တာပေါင်းသိမ့်သံကတိအကောလို့ပြည်ပြီလို့ဘာစင်းလိုက်တယ်။ပြီးတော့မှရောင်ကြီးတော့အဲ့ဒီယန္တာရောင်ကြီးတော့ဒီကောင်းမျိုးပြီးတော့မှဘုရားကိုလာကတော့ပြီးပြီးတော့သာရိပုတ္တရာအဲ့ဒါတော့အမျိုးမျိုးတော့တခုတည်းပြလို့ဘုရားရှင်သာရိပုတ္တရာသူ့အိမ်ကိုကြွနာငါး900ပါတယ်ရှင်သာရိပုတ္တရာတို့ဘလို့ချမ်းသာတယ်ဆိုတော့တန်ခါးရနေလို့ရတယ်သူမိပါ့။တို့ရင်ပြောကြပါအဲ့ဒီမှာတရားတွေဟောလို့တရားတွေပြ။မင်းအမေလို့တဲ့ပုဂ္ဂိုလ်တရားတော့သောတပန်တိယဟောပြနေတယ်။သောတပန်လည်းတိယခက်ခက်ခက်မေတော်ကြီးတုတ်ဆိုင်သွားလို့ဓမ္မရှက်ကိုသွားနေကြအာယ။အဲ့ဒီမှာပရိနိဗ္ဗာန်စကြ။အမေလို့တဲ့ပုဂ္ဂိုလ်ကတော့သူသားကိုစွန်းလေးမှတထအယပယမလူလိုက်ရဘူးဆိုတော့ကတိဖြစ်တယ်။သင်္ကန်းလေးတွေဆိုအယပယမလူလိုက်ရဘူးဆိုတာတော့ကဖြစ်တယ်။သို့တော့သောတပန်ဖြစ်တဲ့အတွေ့အကြုံကြောင့်ဖြစ်ကျော်တူသွားခြင်းဖြစ်ကျော်တူခဲ့တယ်။ဘုဒ္ဓဇေမန္တမြတ်ဒီကတော့ဖြစ်ကျော်ရှိတာပေါ့။တော့ကဖြစ်ပြီဆိုမဆုံးတမ်းလောဘတွေဒေါသတွေမောဟတွေဖြစ်ပြီဆိုအဲ့ဒီလောဘတော့မဖြတ်နိုင်မဖြစ်စည်းနိုင်တော့ခတန်းပြီးတော့မကျင်းတော့မကျင်းဘူးဟိုလိုမကျင်းဒီလိုမကျင်းပြဿနာဖြစ်ဖြစ်ဘာမုန်းတဲ့အကြောင်းအရာဝတ္ထုတွေတစ်ခုချင်းပြီးအညို့တွေထဲပြီးအမျိုးမျိုးပြောဆိုခြင်းမဟုတ်တာအဲ့ဒါဝတ္ထုချင်းအလုပ်တရားနဲ့အလံဝေးတဲ့ပုဂ္ဂိုလ်များအလုပ်တရားမလို့ယဟန်ပဲဖြစ်ပဲလူပဲဖြစ်ပဲတရားနဲ့နှိစ္စရတရားအတိတို့ပြအမြဲတမ်းတွေးကြည့်နိုင်မှစိတ်ကိုတည်ငြိမ်အောင်ထားနိုင်တယ်အပြစ်မမြင်သူတော်ကအပြစ်ကိုမမြင်တော့ဘာဖြစ်လို့တော့တရားတက်ကကိုကိုမြဲတာဆောင်းနေတာ
ကိုပြုလို့တဲ့ကိုသူကကိုရမယ်သူတစ်ပါးလို့သူတစ်ပါးရမယ်သူ့လုံးနဲ့ကိုလို့ခွဲတန်းခွဲတက်သွားပါခိုင်ရန်ဒေါသတွေမဖြစ်တော့ဘူးအာဃာတတွေမဖြစ်တော့ဘူးကြေရရှိတဲ့ပုဂ္ဂိုလ်အဲကြောင့်မို့လို့တချို့သာသနာအကျိုးတွေဆောင်ရွက်တဲ့ပုဂ္ဂိုလ်တွေသာသနာကျိုးလောကကြီးဆောင်ရွက်တဲ့ပုဂ္ဂိုလ်တွေတရားရှိမှစိတ်တည်ငြိမ်မှုဘဝတည်ငြိမ်နေတယ်။တရားတွေမရှိဘူးဆိုရင်ပြဿနာတွေအများကြီးဖြစ်တယ်ဖြစ်ပေါ်လာတဲ့ပြဿနာကိုပါးစပ်နဲ့ဖြေရှင်းတာနှလုံးသားနဲ့မဖြေရှင်းတော့ဘူး။လက်နဲ့ဖြေရှင်းရတယ်။တချို့ကဖြစ်ပေါ်တဲ့ပြဿနာလက်နဲ့နဲ့ဖြေရှင်းတယ်လက်နဲ့ဖြေရှင်းတယ်။ဒေါသနဲ့လောဘဒေါသမောဟမာမနဲ့ဖြေရှင်းနေတော့မပြီးတော့ဘူး။အေးအရိယသူတော်ကောင်းတဲ့ကိန်းနဲ့ဒီတရားဓမ္မကိုတွေ့ထင်မှုများနေတဲ့ပုံကိုကြားပါးစပ်နဲ့မဖြေရှင်းလည်းနဲ့မဖြေရှင်းတော့နှလုံးသားနဲ့ဖြေရှင်းပြီးတော့အော်ဘာပဲပေါ်ပေါက်ခင်ဗျာဒီကျေမောလာတယ်များတော့သင်္ခါရတရားတို့ခန္ဓာဖြစ်ပြီးခန္ဓာပြည့်ပြီးတော့ချစ်ချင်းပြီးပြီဒါကြောင့်မို့လို့တရားအတိတတ်တွေပေါ်လွင်ထားတဲ့ပုဂ္ဂိုလ်ကနေရာထိုင်ရတာသိကောင်းတယ်မိသည့်လောကဓာတ်နဲ့တွေ့တွေ့ထို့လောကဓာတ်တော့လာဖို့အလားဘောရသောအာရသောအနေနာပန္နံဒုက္ခဒုက္ခအဆုလောကဒံ၄ပါးအကောင်းလောကဒံ၄ပါးအဆုလောကဒံ၄ပါးနဲ့တွေ့နေမယ်အတိနေရှိသတိပဋ္ဌာန်တရားလေးပွားများထားလို့အော်စိတ်စိတ်တဏှပန္နံသတိပဋ္ဌာန်စိတ်ငါဒေါသစိတ်ဒီတိရှိလာပြန်ကြည့်လိုက်မရှိအော်ခဏလေးပွားလာဒေါသဆိုတာဧည့်သည်လောဘဆိုတာဧည့်သည်မောဟမောဟဆိုတာဧည့်သည်အော်လောဘဒေါသမောဟဆိုတာဧည့်သည်မဟုတ်ဘူးဧည့်သည်ခဏလေးမို့သတိလေးထားကြည့်လိုက်သတိပဋ္ဌာန်တရားနဲ့သတိထားကြည့်စိတ်တဏှပန္နံနဲ့ကလည်းသာဒေါသစိတံသာဒေါသစိတံပဇိတံပဇာနာတိသာရကစိတံသာရကစိတံပဇာနာဝိကိတစိတံဝိကိတံပဇာနာတိပြန်လည်ပြန်လည်မှသိတယ်ဒေါသစိဒေါသလောဘစိရာဂစိဘောသိတယ်အဲစိပဲအာယုမပေါ့ဖြစ်ပေါ်လာတဲ့များသောအာယုမှန်များဒီခဏလေးဖြစ်ခဏပြနေတော့အကြောင်းကြလေးဆိုင်တတိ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 တလုံးအမြဲဆုံးတတိလက်ကင်မသိနိုင်တတိရှိသူစိတ်မပူဘူးတတိငဲနဲ့မြဲနေတဲ့ပုံကိုယ်ကြီးဖြစ်ပေါ်လာတဲ့လောကဓာတ်တရားကိုစိတ်ပူလောင်မှုရှိတယ်။အော်ဒါဖြစ်ရင်ပြတ်မှာပေါ့နားလည်ပြီ။ဖြစ်ပေါ်လာတဲ့များတော့သင်္ခဏတရားတရားဖြစ်ပြီးဘာဖြစ်မယ်ပစ္စည်းမှာပဲငွေရင်ဒီမှာပဲ။ဒါကြောင့်ဆုံးသမ ्या ကွဲဖို့ပါပြုံးတာမုံကိုပဲဆုံးတယ်များဘာဖြစ်ဖို့ဆုံစည်းနေရခြင်းဒီဘာလို့မလို့လဲဝေကွင်းဖို့ဒီနေ့ဆုံစည်းနေရတယ်တနေ့နေ့မှာဘာဖြစ်လဲနောက်ခွဲရမယ်ဝေကွင်းရမှာဆုံတယ်များကွဲဖို့ပါပြုံးတာမုံဖို့ပဲပြုံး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 နဲ့တယောက်နဲ့နေတင်ကြတယ်ဒီနေ့ကြဘာဖြစ်မုံကြမယ်ဒီလောင်သွားတဲ့ကတည်းကသူ့ဘာကြီးကိုအိမ်မှာထားလို့ရသလားယောချာချာဖြစ်လာတဲ့ကြောက်စရာပုံစံပုံပစ္စံဖြစ်လာတဲ့ပုပ်ပုပ်ပျော်ပြီးဖြစ်လာမှပုံစံနဲ့ပစ္စည်းကောင်းမယ်အဲ့ဒါတော့ဘလောက်ပဲခင်တယ်လို့ပြောပြောမင်းနဲ့ပြောပြောချစ်တယ်ပြောပြောနောက်ဆုံးမှအမုန်းမှအဆက်တတ်ကြတာဘာကြောင့်လဲကောင်းမှမကောင်းပဲခန္ဓာတို့မြင်ရုပ်နဲ့နဲ့ဥစ္စာမကွဲသေးကလောကကြီးပြောစရာလို့အစဉ်ပြေးတယ်လို့လို့ပဲဥစ္စာကွဲနေနေမှသုံးလို့မရတော့ဘာတစ်ခုမှသုံးဆွဲလို့မရတော့ဒါဆိုဒီနေ့တရားဟောပုဂ္ဂိုလ်ရောတရားနာပုဂ္ဂိုလ်ရောဒီနေ့ချင်းမှရှိကသောပြီးသွားတဲ့ပုဂ္ဂိုလ်နဲ့နောက်ကလည်းရတယ်ဘူးဒါပဲရှိတယ်နော်သောသွားမယ်နောက်ကလည်းရမတည်တဲ့ပုဂ္ဂိုလ်ရှိလားမောရတဲ့ပုဂ္ဂိုလ်မနာရတဲ့ပုဂ္ဂိုလ်မတည်ရတဲ့ပုဂ္ဂိုလ်ရှိလားအာလုံးတစ်ဖြည်းဖြည်းပါဖြစ်လာပြီးဝူလာပြီးပြီးတော့နာလာမယ်ယောဂဝိနည်းဘာယောဂနဲ့တော်တော်ကြာကြီးချောင်းလာလဲဆိုးနေတယ်အဲ့ဒါယောဂပဲချောင်းဆိုးတာလဲယောဂနာစီးတာလဲယောဂပဲဟုတ်လားကြိုက်တာခဲတာတောင်းတာတင်းတာညောင်းတာညာတာအဲ့ဒါလည်းယောဂပဲယောဂဆိုတာယုတ်တရားရဲ့အမည်ယုတ်တရားညာတဲ့ပုဂ္ဂိုလ်မှန်တယ်များတို့ဒီယောဂရှိပြီးသားဟာငါမဘာယောဂမှမရှိဘူးတပြီးတော့ဘာယောဂမရှိလို့မပြောနဲ့အဲ့ဒါလေညာမှုပြောတာညာပြောတာမသိလို့အခုယောဂီတို့ကြည့်အခု45မိနစ်ရှိလာပြီတရားနာတာခန္ဓာကိုယ်ကပုတ်ပုတ်ပါပါလားလေးလေးလန်လန်လားလေးလန်နေတယ်ပြီးတော့တာယောမတုရကသံတော့ဝိတာဒုက္ခသမှုဘမောအစိတ်ပင်မှာအစိတ်တွေတက်နေတယ်လို့ပဲခန္ဓာကြီးမှာလေအစိတ်ပင်မှာအစိတ်တက်နေတယ်လို့ပဲခန္ဓာကိုယ်ရဲ့
ဘုနာကတမုဒီနာကတမုကျင်တလာတာအောင်တလာတာတိုက်ခဲလာတာရာညာနာတာပူလာတာအေးလာတယ်အမျိုးစုံအမျိုးစုံအမျိုးစုံဖောက်ပြန်နေတယ်အဲ့ဒါဝိတာဒုက္ခကမှုပမောတဲ့ခန္ဓာကိုယ်ကြီးရအစိတ်ပင်နဲ့တူတဲ့ခန္ဓာကြီးပါပဲကွယ်တဲ့ယောဂအစိတ်တက်နေတာတဲ့ဟုတ်ကဲ့လားဒါဆိုဒီနေ့ကိုယ့်ကိုသတိထားကြည့်ပေါ့ငါမယောဂရှိသလားမရှိဘူးလားတူတူလေးပြောဒါတူတူလေးပြောမယ်နဲ့တော့ထွက်လာယောဂရှိသလားမရှိဘူးလားယောဂမရှိဘူးဆိုဘုရားကိုလင်ညာလာရောက်တာပေါ့ဘုရားကရောဂောရောဂောတိရူပနာမေတံအဓိဝေဒနာဘိက္ခုဘိက္ခုယံတဲ့ရောဂောရောဂောတိယောဂဆိုတာတဲ့ယုတ်ရူပနာမေဝအဓိဝေဒနာယုတ်တရားရမိပွားတဲ့ခန္ဓာယန္တနည်းကယောဂပါပြီးသားကွာနေနေလေးသုံးလို့ရသေးတယ်သုံးလို့မရတော့ဘူးဒါပဲ။သွားလို့လာလို့အဆင်ပြေနေသေးတယ်အဆင်မပြေတော့ဘူးဒါပဲသူ။လွန်ခဲ့သွားပြီမလွန်ခဲ့သေးဘူးဒါပဲသူတယ်။သဘောပေါက်တယ်နော်။ဒါဆိုရင်ဒီနေ့တရားဟောတရားနာနေပြတော့ပုဂ္ဂိုလ်တို့တတိလိကကြည့်။ဒီကောလုံးကိုညံနေတဲ့ကပ်ပြီးဆောင်းချောင်းညာလေးဆိုင်ပြီးကြည့်။ဒါနေခြင်းမနဲ့ပေါ်လာတဲ့အာယုမန်နေမြတ်တဲ့တတိနဲ့ထိန်လို့ထိန်လို့ကြည့်။ခြင်းစဉ်ပြီးသူရရင်လည်းတကူလုံးရရှင်တယ်ရတယ်ရတယ်ရတဲ့အမှုရည်ပြီးရင်ဇညာမတ်တော့မယ်ဇညာမတ်တော့မယ်ဆိုရတယ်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 နည်းဆုံး၅ချက်လောက်မှပြီးတော့မှကြွားတယ်ခြေတော်လေးတွေကြွားတက်လာတာလေးကိုအပေါက်ကိုမြှင့်လိုက်တဲ့အခါမှာကြွားတယ်လို့ကြွားတယ်ကြွားဟန်လေးကိုကြည့်ရခြေတက်ကိုမကြည့်ရဘူးရေဒီကြွားဟန်လေးကတတိပ္ပံတတိနဲ့တကြီးနဲ့ကြွားတက်လာတာလေးတရားကြွားတယ်ကြွားတယ်ကြွားနန်းတဲ့ခါလဲအောက်ကိုရှေးတိုးသွားတာလေရေတိုးသွားတာအမူအရာလေးကိုကြည့်ရခြေတက်ပုံသဏ္ဍာန်ကြီးကိုမကြည့်ရခြေတက်ရဲ့သဘောလေးရွေးရှားနေတဲ့ဝါရုံနဲ့တွန်းသဘောရုပ်ကိုကြည့်ရရုပ်ကိုကြည့်ရရေရန်တဲ့နန်းတဲ့နန်းနန်းသွားတာလေးအောက်ကိုရှားရတဲ့ကောင်မှရှားတယ်ရေကနေအောက်ကျသွားတာလေးချိတက်ကလည်းရှီပြားလေးအရင်ရှားရှီလည်းရှီပြီးတော့ထိတယ်ထိတယ်ထိရှီတော့ရှီစွတ်မစွတ်ပင်နဲ့ဒီလိုမတ်တပ်ပုဂ္ဂိုလ်သားပို့ထိအောက်ကအခင်ပထူဝိတန်းနဲ့ရှီတော့ပထူဝိတန်းနဲ့ထိတက်ကအေးသွားတာလေးတွေနှွေးသွားတာလေးတွေတင်းသွားတာလေးတွေနှွေးသွားတာတောင်းပဲသွားတာလေးအဲ့ဒါစိုက်ကြည့်အော်တင်းလာတဲ့ဖက်နည်းပေါ်ပြီးပျောက်သွားတာလေအင်းမှုသဘောပျောက်သွားတာလေနေတဲ့သဘောပျောက်သွားတာလေကျင်သဘောပျောက်သွားတာလေတရည်နဲ့ပြောင်းလဲမှုလက္ခဏာတက်ကိုအသေးစိတ်ကလေးကြည်ရတဲ့ယောဂီတို့နားလဲတယ်နော်နားလဲတယ်နော်တရားဆိုတာအသေးစိတ်ကလေးကြောတဲ့စကားတိုင်ယောဂီများသာကြည့်မယ်ဆိုရင်ဘုရားကပြောတယ်မနဲ့အားထုတ်ရင်ညနေရနိုင်တယ်တတိပဒံတရားနဲ့စနစ်တကျသာပြောပြထားတဲ့အတိုင်းငါဘုရားဟောတော်မူတဲ့အတိုင်းမှတ်မယ်ဆိုရင်ထိုင်နေတဲ့အခါယဉ်နေတဲ့အခါမှာစဉ်ညာချိန်မှာတတိပြဋ္ဌာန်းသောဉာဏ်ဖြင့်အမူအရာလေးတရားရည်နဲ့ပြောင်းလဲမှုလက္ခဏာတက်ကိုဉာဏ်ထဲမှာလမ်းလို့မြင်ပါများရဲ့စဉ်ကြံသွားရင်လည်းမညာပညာပေါ်လိမ့်မယ်ယဉ်နေရင်လည်းခန္ဓာကိုဉာဏ်နဲ့ကြည့်နေမညာပညာပေါ်လိမ့်မယ်ထိုင်နေစဉ်မှာလည်းပေါ်သွားလိမ့်မယ်အရေးကြီးတာကတတိနဲ့ညာကျွန်တော်သဘောပေါက်တယ်နော်ဘာနဲ့ဘာနဲ့တတိနဲ့ညာကိုမူရမှန်နေတော့ဘာနဲ့သိစီရမယ်တတိနဲ့ထိုင်တိုင်းထထသွားသွားလာလာပြူပြူပြင်းပြင်းတရားဆုံးသွားပြီဆိုကဲတရားဆုံးသွားမယ်ဆိုရင်အရိယာဘုရွှေ့တဲ့အမှတ်ကလေးနဲ့ရွှေ့ခြင်းနဲ့ရွှေ့တဲ့ရေးကြည့်တဲ့ရွှေတဲ့ရွှေတဲ့ရွှေတဲ့တည်ရင်ရွှေသွားတာလေတည်ရင်ရွှေသွားတာခြေတော့ဒီဘက်ကခြေတော့ဟိုဘက်ကိုချွေကျွန်းကျွန်းလေးထင်သွားတာလေရွှေသွားတာဒီအောင်ဖြည်းဖြည်းလေးလိုရတာအမှန်လေးနဲ့ဖြည်းဖြည်းလေးပြီးတော့ခြေတော့အောက်ကိုချီတယ်ချီချင်ပြီးတော့လက်အုပ်ရှိခြင်းနဲ့လက်အုပ်ရှိခြင်းလက်အုပ်ရှိတယ်လက်အုပ်ရှိတယ်လက်အုပ်ရှိဖြည်းဖြည်းလက်ကလေးရရှာတဲ့လက်ကလေးအပေါ်တဲ့ရေးရေးတည်ရင်ရွှေရွှေရှာလာတာလေကြည့်ရဒီချမ်းမတဲ့ရွှေရှာတဲ့သဘောလေးကိုလက်ကလေးလက်အုပ်ရှိတာလေးကစားလေအုပ်ရှိတဲ့ကအမကလေးနဲ့လေအုပ်ရှိအပြင်းပြင်းလေအုပ်ရှိရင်လေအုပ်ရှိရင်လေအုပ်ရှိရင်ရေးပြီးစိတ်ကိုလက်အမူအရာမှာကတ်တယ်
လက်လို့သွားပြီးတော့မဆွေးနဲ့အမူယာလေးတကြီးနဲ့ရွေးချတဲ့အမူယာလေးကြပြီးတော့လက်လေးနဲ့ချောင်းဒီဘက်ကလက်ကလည်းပထူတက်ဒီဘက်ပထူတက်ပထူတက်တော့ထိတယ်ထိတာလေးတွေထိသွားတာလေးထိတဲ့အခါမှာညီညီလေးအေးအေးလေးကစီကစီလေးတွေအာပေါ်တက်တယ်ဝါရော့တက်ခါညီညီလေးတီးရွေးချတဲ့ဝါရော့တက်လေးတွေဒါလေးကိုဓာတ်ကိုတွေ့တယ်လက်ကိုမတွေ့တော့ဘူးဓာတ်ကိုတွေ့တယ်ပြီးတော့မှဘုရားအယုံကိုဆင်းရဲရင်ကင်းတော်မူတော်မြတ်စွာဘုရားတပိတော့ကတော့ပါ ਈ ဖြစ်ရင်ဒီဖြစ်လေအောက်ကိုရှည်တော့အောက်ကိုဒီဒီလက်ကလေးခေါင်းလေးရတယ်အောက်ကိုဖြည်းဖြည်းလေးညှက်ရတယ်လက်ကလည်းဖြည်းဖြည်းလေးဘောင်းပေါက်လို့မလုပ်ရဘူးပေါက်စင်ပေါက်မလုပ်ရဘူးဖြည်းဖြည်းလေးတရားတော့ဘုရားကတော့ဖြည်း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 လေးလက်ကလေးအောက်ချလက်ချဒူးချဒူးချလက်ကိုလည်းအောက်ချဒူးနှစ်ဖက်မှလက်နှစ်ဖက်ကိုဖြည့်ထားရမိမိခန္ဓာကနဖူးကလည်းအောက်ကိုထိရရှည်လက်နဖူးတတော်လို့တီဦးငါရပိစပတိတိတာထိခြင်းငါးပါးတို့ဖြင့်ဦးရှာမြင်လေကိုင်းတော်မူတော်မြတ်စွာဘုရားတိမိတော်ကတော်ပါ၏ဖုရားပြီးတော့မှတိမိတော်ဆင်းရဲခြင်းဒုက္ခဘောမလုကင်းရပါလို့ဖုရားဒုက္ခကြီးမြောင်များစွာတို့ဖြင့်လုကင်းတော်မူတော်မြတ်စွာဘုရားတိမိတော်ကတော်ပါ၏ဖုရားတိမိတော်ဒုက္ခဘောမခန္ဓာဝဒုက္ခမကျွတ်လိုက်ရပါလို့ဖုရားကိုရှာလိုက်ကိုစုတောင်းလိုက်ကြည့်ပြီးတော့သူကဝိဇ္ဇာနဲ့ဆရဏ။ဒါကြောင့်မလို့တရားဆိုတဲ့အလုပ်ကရောက်ပြီးလို့ရတယ်။ပြေးမွေးပါတယ်ပြုမှုရာဒီ။အဲလက်ကလေးကအချိကုတ်ပြီးဖိဖိထားတဲ့ခါလဲလက်ကလေးအပေါ်နင်းမြင်တဲ့လာတာကမကလေးများမကလေးများမကလေးများတတိမိတာလိချချနဲ့ဥရှာမယ်ဆိုရင်လေအချင်းကဒီလက်အုပ်လေးချီပုံလာတာလက်အုပ်ရှိအောက်ကိုဖိဖိလေးချသွားတာမှလीနမနဲ့3မိနစ်လောက်ကိုကြာပါတယ်။တကယ်တတိပဋ္ဌာန်ကြီးကြာမှာစနေတရာဥရှာတတ်ဖို့လို့ရှိတတ်ဖို့လို့တကယ်လို့ဘယ်လိုမှမှတ်လို့မရတော့ဘူးဝေဒနာလေးပြင်းတာကြီးဖြည်းဖြည်းလေးချွေးရင်းနဲ့ချွေးတယ်ဖြည်းဖြည်းဖြည်းတဲ့အမှတ်ကလေးနဲ့ဒိန်းကလေးကိုမပြောင်းရဘူးဖြည်းဖြည်းတဲ့အမှတ်ကလေးနဲ့အမှတ်မပြတ်အောင်အမှတ်မပြတ်အောင်ပြောင်းပြန်မှတ်ကလေးနဲ့ရှိတော့မယ်သို့တော့အရိယဘုဒ္ဓခဏခဏချိန်ပြောင်းမှများရင်တော့တမာတိပြတ်တာများတယ်တမာတိပစ္စည်းတွေများတယ်ဒီခံလို့ရတော့ဒီခံမဝေဒနာကိုနိုင်အောင်ဘလို့မှမနိုင်တော့မှတ်လို့မနိုင်ဘူးဆိုပြီးပြီအမှတ်ကလေးရှိပြန်မှတ်တပိခန္ဓာကိုပြန်ကြည့်ဘယ်နာကတခါတည်းကြည့်လိုက်ဘယ်နာကထင်ရှားနေပါလိမ့်တကူလုံးချုပ်ပြီးကြည့်စိတ်ကိုဘယ်နာမှမထားဘဲနဲ့ခတ်တဲ့တကူလုံးချုံပကြည့်ခန္ဓာကိုယ်ဘယ်နှကဖောက်ပြန်နေပါလိမ့်ဘယ်နှကဖောက်ပြန်နေပါလိမ့်စိုက်ကြည့်အော်ဒီနှဖောက်ပြန်နေသို့တော့ဒူးရဲ့လို့တော့ပြီးတော့မကန်နဲ့ဒူးကဖောက်ပြန်နေရှိတော့ကဖောက်ပြန်နေပေါင်လီကဖောက်ပြန်နေခါရီယာဖောက်ပြန်တဲ့လို့တော့ပြီးတော့ဆွဲနေဒူးလည်းမရှိဘူးသူသပညာတွေလားပညာတွေအော်ဒီဖောက်ပြန်နေပါလားဖောက်ပြန်နေတာတော့ပဲဒီအော်ဖောက်ပြန်နေဖောက်ပြန်နေပါအဲ့ဒီပုံမှန်မှုသဘောဟာအရှိလားမရှိလားပြန်ကြည့်။ပုံမှန်တဲ့သဘောလေးပထမအပြီးနဲ့ဒုတိယအပြီးနဲ့တတိယတတိပေါ်တတိချုပ်တတိပေါ်တတိချုပ်။သူ့သဘောကိုချုပ်တော်မူလက္ခဏာတက်ကလေးကိုညာလဲမှာ။လမ်းလို့လမ်းလို့လမ်းလို့ထက်ခပ်ပြီးကြည့်။ခါဒီယားဟာဒီယားကိုထောက်ကြည့်။ဒီနေ့ကဒီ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 ပေါ်နေတဲ့။ဒါနှလုံးခုန်တယ်လို့တော့ပြီးမစွဲနဲ့။နှလုံးဆွဲတဲ့စကလုံးကပြင်းညာ။အော်ဖောက်ပြန်နေတယ်။ဒီဒီတခါတော့တမာတိကြည့်လို့ရှိနေသူကခန္ဓာတကလို့ကိုင်လှုပ်တော့ဒင်းကင်းဒင်းကင်းဒင်းပေါ်ဝင်လှုပ်တာတွေ့တယ်။ပေါ်ဝင်လှုပ်တာတွေတကလို့အဲ့ဒါကတချို့ကအဲဘဝင်ဘာဖြစ်တယ်ညာဖြစ်တယ်အဲ့ဒါပညာအမှတ်ပညာတကသုံးတယ်အဲ့ဒါကိုဆွအချင်းကြီးပြီးတော့ပေါ်ဝင်လှုပ်တယ်ဆိုအဲ့ဒါဒင်းဒင်းပေါ်အောင်ပေါ်လိုက်ချုပ်လိုက်ပေါ်လိုက်ချုပ်လိုက်အဲ့ဒါကိုချစ်ချုပ်မှုကိုမြင်ဖို့တည်းကြီးပေါ်လုတာကအကြီးကမဟုတ်ဒါကသူ့ပင်ကိုယ်သဘောကိုကပေါ်လာတဲ့သဘောတူသည်ချုပ်တော့သွားတာမြင်ရမယ်ဒီနေပေါ်လဲချုပ်လဲဒီနေပေါ်လဲချုပ်သွားသောဖြစ်လဲပြင်လဲဖြစ်ချင်းချင်းပြင်းချင်းလက္ခဏာကိုမြင်ရမယ်အတရားထောက်ပြီးတော့နာသီးများမှာရှင်မှုဆိုင်မှုတွေရဲ့နာသီးများရှင်မှုလေးပေါ်လဲချုပ်လဲချမ်းမှုလေးချုပ်တော့တာကြည့်နေသလိုဝမ်ဘိုက်ကိုထောက်ပြီးတခါတည်းဟန်ရေကနေပေါင်းပြီးပြတ်သွားပင်သီးပြန်ရေကနေဝင်ရေတည်ရင်ဖြစ်လဲပြက်လဲပြက်ချစ်ချင်းပြချင်းလက္ခဏာကိုမြင်ဖို့ကအဓိကဝင်လင်းထွက်လင်းဒီအဓိကမဟုတ်ဖောင်းနာပြင်နာလေအဓိကမဟုတ်
ဝိဒါချက်တာအဓိကမဟုတ်ဘူးဖြစ်ချင်းဖြစ်ချင်းလက္ခဏာလေးကိုဉာဏ်ဖြင့်အတ္တထားပြီးကြောင်းညာဆက်ပြီးကြည့်နေမယ်ဆိုရင်ယောဂီပုဂ္ဂိုလ်ကတရှိန်ချင်းလေးထဲမှာကိုယ်တော်လက်ကိုသံအတွင်ဆန့်ထားတဲ့လက်ကိုတကွအတွင်မှာမဉ္ဉံဘူဉ္ဉံဒီဥပပန်းတယ်ကိုလမ်းကင်သွားလိမ့်မယ်ဤကြီးတဲ့ယောဂီတို့သဏ္ဍာန်မှာတတိမြဲအောင်ကြိုးစားရမယ်ထိုင်နေစဉ်မဲ့တတိလေးနဲ့ထားတာထဖို့ထာကြီးကိုပါမတူတတိမြဲတဲ့ဘုထားတဲ့ကရေးကြီးတဖြည်းဖြည်းတဖြည်းဖြည်းထတော့တာခန္ဓာကိုယ်ကြီးကတဖြည်းဖြည်းထတော့တဲ့အမူအရာလေးကိုကြည့်ဒီကြီးနေပြည်လဲပြည်လဲပြည်ပြည်နေတဲ့သဘောတည်းကြီးဖြစ်ဖြစ်သဘောဒီပထမရေခရင်သဘောကြီးချုပ်သွားတယ်ပထမသိလိုက်တဲ့အတိခန္ဓာတိဒုတိယအတိမဟုတ်တော့ဘူးဒုတိယအတိနဲ့တတိယအတိတတိဘောတတိချုပ်တတိဘောတတိရောအမြဲတမ်းဖြစ်ချုပ်သဘောလက္ခဏာဉာဏ်နဲ့မှရှင်ငန်းနဲ့လင်းငန်းနဲ့ကိုင်းငန်းနဲ့ပဲသဘောပေါက်နေမယ်ဆိုရင်ယောဂီပုဂ္ဂိုလ်ကဩဖယားရှင်ဆုံးမကဒါကိုသိလာလူရောသူရောမဟုတ်တော့ဘူးသူတို့ဘာပြောပြလို့သိတဲ့အသည့်မဟုတ်တော့ခန္ဓာကိုဉာဏ်နဲ့ကြည့်လို့သိတဲ့အသည့်ယောဂီတို့ရဲ့ဒါကြောင့်ခန္ဓာနဲ့ပြောလဲခန္ဓာအရှိဉာဏ်ဖြင့်ကြည့်တော့ဒိဋ္ဌိဆိုတာဖြစ်မလာဘူးယုံနာရှိပေါ်မှာတတိလိကပ်ပြီးကြောင်းရဆဲပြီးကြည့်လိုက်ရင်ဘယ်မှလဲဘယ်မှလဲပုဂ္ဂိုလ်ဘယ်မှလဲတတ်တော်မရှိတော့ဘူးဩဉာဏ်နဲ့ကြည့်တယ်ငါလည်းမရှိဘူးလည်းပုဂ္ဂိုလ်လည်းမရှိတတ်တော်လည်းမရှိအထက်တရတဏ္ဍာမရှိသဘောလေးဖြစ်သဘောလေးဖြစ်ယုံနံသဘောလေးဖြစ်ပြီးယုံနံသဘောလေးဖြစ်နေတာဖြစ်တယ်လေသူ့သဘောသူ့ဖြစ်ပြီးပြစ်တယ်လေသူ့ဘုရားသွားတော့ကိုကကြည်နေရုံပဲကိုလောကယောယူနားလေသဘောပေါ်ရမယ်ကိုလောကကဲခတ်ပြီးကြည်နေရုံပဲပြားနေတဲ့သဘောကခန္ဓာကပြားနေပြီပြားပြားနေတာကခန္ဓာအလုတ်တစိမ့်မမကဲခတ်ပဲကြည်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 နေတာလေးကညာအလုတ်ကြည့်တဲ့အခါမှာလောဘမကြီးနဲ့ပြာမများစီနဲ့ရိုးရိုးလေးစိတ်ထဲမှာတခါတည်းရကြတော့တက်ကြွမှုများရင်လည်းတရားကမချိမတက်ပါပဲနဲ့ညင်မောနေတတ်ညင်မောနေတတ်ကိုကတောင်းကြလေးဆိုင်ပြီးကြည့်စိတ်ကိုစွာချခန္ဓာချုပ်တတ်ပါ၏ဒီခက်ခက်ကြည့်ထိုင်နေခြင်းတော့နေအမူအရာတွေပြုလို့တယ်နောက်ဆုံးမှာဒီပစီလဲတာကစအင်္ဂါလေးလမ်းလာတဲ့ဒီဒီပြောင်းလဲမှုလက္ခဏာလေးကနအမြောက်မှာဖြစ်တဲ့မျက်စိလမ်းနေတယ်။အေးတေးရွှေချတဲ့သဘောနဲ့ကကြည့်ဖြစ်ဖြစ်နဲ့ဖြစ်ချင်ဖြစ်တာပေါဝင်နေတာပေါ်မလုံးနဲ့။ကိုယ်အမူအရာတစ်ကလေးကိုသတိနဲ့ကပ်ပြီးတော့မှမှတ်ရင်းနဲ့တရားအရှိနေတုတ်တက်ပြီးတော့အဲ့ဒီချိန်မှာမညာပူညာပေါ်သွားတတ်တယ်ရုပ်ကလေးရဲ့။တရားဆိုတာအဝိဇ္ဇာမှမရှိဘူးနော်။ဒီအကျင့်နဲ့စရဏနဲ့ဝိဇ္ဇာတတ်တယ်။အတိနဲ့အကျင့်နဲ့အမြဲတမ်းကပ်နေတဲ့ယောဂီပုဂ္ဂိုလ်ကအနည်းငယ်တော့အရှင်တွေမှပန်းတယ်ကိုရောက်ပါမယ်။ဒါကြောင့်ကိုကိုကိုတတိပြထမ်းသောဉာဏ်ဖြင့်ကြောင်းကြဆိုင်ပြီးတော့ကြိုးစားအထုတ်နိုင်ကြပါစေ။ကြိုးစားအထုတ်ဆဲအာတုလတံဖြစ်သောဒါနသီလစေတနာကံဉ္ဇတကဝဝိပဿနာဉာဏ်သည်နိမ့်မြန်သောမဉ္ဇဉ်ကိုကြည်စုပြုလို့နိဗ္ဗာန်ချမ်းသာသို့ချမ်းသာမြတ်ကြီးကိုကောင်းစွာမတ်သွေဆံရောက်နိုင်အောင်အထုတ်နိုင်ကြစေကုန်ရာတတိ။အဲကုသိုလ်တရားတွေရင်ဝယ်ပိုင်ပြီးတော့ဆုတောင်းမြတ်ပေးဝေးကြမယ်ဤသို့ပြုရမြတ်ဘုံညာကြောင့်အမတ္တဖိမံဤနိဗ္ဗာန်ကိုဤကံထုတ်ချောင်းရောက်စေသောယနေ့ယခုအာထုတ်သမျှမြတ်ဘာဂကိုမိဘဆေယမြို့တန်ဃာနှင့်ကိုမာဆောင်ပြကိုဆောင်နကအရင်စ၍ရှိသမျှလုံးစုံဘုံ37ဖြစ်ဖြစ်သမျှရှိရှိသမျှဝေနေရတို့ရှားကြပါစေမိငါဝေသည်မြားတွင်သာဓုဟောစေသောကုသိုလ်အမြဲငြိယငြိယညီတော်မူကြပါဘုံလောအရိယာသူတော်ကောင်းတို့ဘုဒ္ဓအတော်မြတ်တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကို
ကျမ်းမာခြင်းစိတ်ချမ်းသာခြင်းကိုတိဋ္ဌာဓမ္မခန်းစားရွေးမြညာပုံညာမြန်နိဗ္ဗာန်ကိုသိမြင်တော်သိညာတို့ဖြင့်မျက်မှောက်ပြုလွယ်နိုင်ကြပါစေ။